မင်္ဂလာပါကျွန်တော်ရဲ့နေဆိုင်ကြည့်ရတဲ့ဗီဒီယိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ Adobe Premiere မှာကျွန်တော်အနေနဲ့ Dolly Zone effect ပုံစံမျိုးဘယ်လိုမျိုးလုပ်ရမလဲဆိုတာကိုလုပ်ပြပေးမယ့်သင်ခန်းစာဖြစ်ပါတယ် Dolly Zone effect ပုံစံမျိုးဆိုတာဘယ်လိုမျိုးလဲဆိုတာကိုကျွန်တော်ကြည့်ကြရအောင်ဟုတ်ကဲ့အခုတွေ့သွားသလိုပဲဒါကတော့ Dolly Zone effect ပုံစံပဲဖြစ်ပါတယ်ဒါကိုကျွန်တော်ဘယ်လိုမျိုးလုပ်မလဲဆိုတာကိုကျွန်တော်ကြည့်ကြရအောင်ပထမဆုံးကျွန်တော် Adobe Premiere နဲ့ဝင်ပြီးတော့ကျွန်တော် footage ထည့်ထားတယ်ပေါ့နော်ဒီတော့ footage လေးထည့်မယ်ကျွန်တော်ဒီ Dolly Zone effect ဆိုတာကတော့ကျွန်တော်တို့ငြိမ်သက်နေအောင်ရိုက်နေလို့မရဘူးကျွန်တော်တို့ဒီလို camera stand နဲ့ထားပြီးတော့ရိုက်နေကျွန်တော်တို့ဒီ Dolly Zone effect ကိုလုပ်လို့မရဘူးပေါ့နော်အတိကကျွန်တော်တို့ကရွေ့ရှာရိုက်နေရမှာဖြစ်ပါတယ်ဥပမာ zoom in zoom out ပုံစံမျိုးကျွန်တော်တို့ရိုက်ထားတဲ့ footage တွေကိုပဲကျွန်တော်တို့ကလုပ်လို့ရတာဖြစ်ပါတယ်ဒီနေရာမှာဆိုရင်ဒါ zoom out ဆိုတဲ့ footage တစ်ခုပေါ့နော်ကျွန်တော်ထည့်ထားတာဖြစ်တယ်အဲဒီလို drone shot ပေါ့နော်အနောက်ကိုဆုပ်ထားတယ်ပေါ့နော်ဒီတစ်ခုကကြတော့ကျွန်တော်ကဒါလည်းအနောက်ကိုဆုပ်တာပဲပုံစံမျိုးပေါ့နော်ဒါလည်းအနောက်ကိုဆုပ်တဲ့ပုံစံမျိုးပဲပေါ့နော်ဒါကတော့အရှိကိုတွားတဲ့ပုံစံပေါ့ဒါကတော့အနောက်ကိုဆုပ်ရတယ်ဒါကအရှိကိုတိုးရတယ်အဲဆိုရင်ပထမဆုံးကျွန်တော်တို့အရင်ဆုံး footage တစ်ခုကိုကျွန်တော် click နှိပ်လိုက်မယ် click နှိပ်ပြီးတာနဲ့ကျွန်တော်ဒီနေ့ကအလုပ်လုပ်ရမှာကကျွန်တော် effect control တွေက key frame နဲ့ကစားရမှာဖြစ်တယ်ပေါ့နော်ကျွန်တော် effect control ထဲမှာဝင်လိုက်မယ်ပြီးတာနဲ့ကျွန်တော်နေရာလေးနဲ့ချဲလိုက်မယ်ကျွန်တော် effect control ထဲမှာကျွန်တော်အတိကကစားရမှာကတော့ scale နဲ့ position ကိုကျွန်တော်အနေနဲ့တွဲပြီးတော့ကစားရမှာဖြစ်ပါတယ်ဒါဆိုရင်ဒီ motion ထဲမှာကျွန်တော်တို့ကပါလဲဆိုတော့ဒီ scale shape မှာတွက်တဲ့ animation လေးကိုနှိပ်မယ်ပြီးတာနဲ့ position မှာလည်းတစ်ခုနှိပ်ထားမယ်ပေါ့နော်ဒီတိုင်းပဲထားမယ်ပြီးရင်အနောက်ကိုရွှေ့လိုက်မယ်ပြီးတာနဲ့ကျွန်တော်တို့ကဒါဘာလုပ်ရမလဲဆိုတော့ zoom out ဖြစ်တဲ့အတွက်ကျွန်တော်တို့ကအနီးကိုကပ်ပေးရမှာဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့် scale ကိုကျွန်တော်တို့ကတင်လိုက်မယ်ကျွန်တော်ဒီ scale တင်လိုက်ပြီtype ကပြတ်သွားတာเนาะဒီမှာအောက်ကိုနည်းနည်းချလိုက်မယ်ပြီးတာနဲ့ကျွန်တော်လိုချင်တဲ့လောက်ပြန်ထားပါเนาะအဲ့ဆိုရင်ဒီဒါက original footage ကတော့ဒီလိုမျိုး drone ဆုပ်သွားတာပဲဒါပေမဲ့ကျွန်တော်တို့ edit လုပ်လိုက်တဲ့အခါမှာပြောမယ်ဆိုရင် drone ကဆုပ်သွားပေမဲ့အနောက်ကတောင်တန်းမှာလိုက်ပြီးတော့အနောက်ကိုနောက်လိုက်လာသလိုမျိုးပုံစံမျိုးဖြစ်တာပေါ့ကဲအရင်နီးလာပြီဆိုရင်တိတာသွားမယ်ဒါကတော့ Dolly Zone effect ပုံစံပဲဖြစ်တယ်ပေါ့နော်ဆိုရင်ဒီခုလည်း true ပဲကျွန်တော်ဒီနေရာကိုနှစ်ခုပေးလိုက်တယ်ပြီးတာနဲ့ကျွန်တော်ဒီတာကိုနည်းနည်း zoom ဆွဲလိုက်မယ်အကိုလိုသလို position ပြန်ထားမယ်ပြီးရနော်ပြီးရနဲ့ကျွန်တော်နည်းနည်း play ကြည့်မယ်နော်တဲ့လားတပိန်တွေကအရှိကိုလိုက်လာသလိုပုံစံမျိုးဖြစ်သွားတာပေါ့နော် effect မပါဘူးဘောနော်မလို့ရသေးတဲ့ဟာကကြတော့ဒီလိုမျိုးပုံစံမျိုးပေါ့ပုံမှန်ပဲကိုအနောက်ဆုပ်သွားတယ်ကင်မရာအနောက်ဆုပ်ပြီးတော့သွားရတဲ့ပုံစံဒါပေမဲ့ကျွန်တော်တို့ effect လောက်လိုက်တဲ့ခါမှာနောက်တစ် footage တစ်ခုကျွန်တော်ထပ်လုပ်မယ်ပုံစံစစင်လေးပဲပေါ့နော်အကုန်လုံးကျွန်တော်ဒီတိုင်းပဲလုပ်ရမယ်ပြီးရတဲ့ဒီတာကိုကျွန်တော် zoom မယ်အဓိကကင်မရာ resolution ကောင်းရင်တော့ကောင်းတာပေါ့ 4K video ဆိုကျွန်တော်တို့ zoom ဘယ်လောက်ဆို zoom သူရဲ့ resolution ကတော့ကျသွားမှာတော့မဟုတ်ဘူးပေါ့နော်အနောက်ကနေရန်ကြီးတွေကကိုနောက်လိုက်လာနေတယ်လို့မျိုးဖြစ်တာပေါ့ original footage ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ပုံမှန်တိုင်းပဲဒါကတော့ Dolly Zone effect ပုံစံမျိုးကိုလုပ်ပြပေးသွားတဲ့ video လေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်အခု Adobe Premiere မှာပေါ့နော်ကျွန်တော် Dolly Zone effect ပုံစံမျိုးကိုလုပ်သွားတာပဲဖြစ်ပါတယ်အားလုံးပဲနားလည်ပြီးတော့လုပ်လို့ရမယ်လို့ကျွန်တော်နေမျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုတစ်တွေလည်းကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့နေဆိုင် tutorial လေးကိုလည်း subscribe လုပ်တာပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်